အားလုံးပဲမင်္ဂလာပါလို့ခရစ်တော်နာမ၌ပြန်လည်နှုတ်ဆက်ပါရယ်ကျွန်တော်တို့ဒီညမှာလည်းပဲဗျာဒိတ်ကျမ်းလေ့လာခြင်းကိုကျွန်တော်တို့ဆက်လက်လှုပ်ဆောင်သွားမှာဖြစ်ပါရယ်လွန်ခဲ့တဲ့ချိန်မှာကျွန်တော်တို့ဒီဗျာဒိတ်ကျမ်းခန်းကြီးဆက်ကိုကျွန်တော်တို့လေ့လာခဲ့တာဖြစ်တယ်အဲ့မှာတော့အဓိကအားဖြင့်ဒီတားရဲနှကောင်အကြောင်းကျွန်တော်တို့လေ့လာခဲ့ရပါရယ်ပထမတားရဲကတော့ပင်လယ်ထဲကနေထွက်တဲ့တားရဲအန်တီခရစ်ကိုကိုစားပြုပါရယ်ဒီဒုတိယတားရဲကတော့မြေကြီးတဲကထွက်လာတဲ့တားရဲမိစ္ဆာ prophet ကိုဆိုလိုခြင်းဖြစ်ပါရယ်သူတို့နဲ့ပတ်သက်တဲ့အကြောင်းအရာတွေသူတို့ရဲ့အစိတ်အမှတ်သားတွေကိုလည်းကျွန်တော်တို့လေ့လာခဲ့ပြီးသားဖြစ်ပါရယ်ဒီညမှာတော့ကျွန်တော်တို့ဗျာဒိတ်ကျမ်းခန်းကြီး14ကိုကျွန်တော်တို့ဆက်လက်ပြီးတော့မှလေ့လာမှာဖြစ်ပါရယ်လို့ဗျာဒိတ်ကျမ်းခန်းကြီး14ကိုလေ့လာတဲ့အခါမှာဗျာဒိတ်ကျမ်းခန်းကြီး14မှာအငယ်1ကနေ20ထိအပိုက်ငယ်1ကနေ20ထိရှိပါတယ်အဲ့ဒီဗျာဒိတ်ကျမ်းခန်းကြီး14ထဲမှာတော့ခေါင်းစဉ်အားဖြင့်3,400,000တော့ဂျူးလူမျိုးများပြီးရင်ကောင်းကင်တမန်3ပါးနဲ့နောက်ဆုံးဒါရိတ်သိမ်းခြင်းဆိုပြီးတော့မှဒါခေါင်းစဉ်ငယ်3ခုပေါင်းစပ်ထားတဲ့ဗျာဒိတ်ကျမ်းခန်းကြီး14ဖြစ်ပါတယ်လို့ဒါကျွန်တော်တို့ဒါအပိုက်အကောင်းစဉ်ငယ်3ခုခွဲထားပါတယ်ကျွန်တော်တို့ပထမအနေနဲ့ခေါင်းစဉ်ငယ်ပထမအနေနဲ့သိုးတငယ်နဲ့3,400,000တော့ဂျူးလူမျိုးများဆိုပြီးတော့မှအခန်းငယ်1ကနေ9ထိကျွန်တော်တို့လေ့လာသွားမှာဖြစ်ပါတယ်လို့ဟုတ်ပြီဗျာဒိတ်ကျမ်းခန်းကြီး14အငယ်1ထို့နောက်မှငါကြည့်လျင်သိုးတငယ်သည်ဇီအွန်တောင်ပေါ်မှာယနေ၏သူ၏နာမနှင့်ခမေးတော်၏နာမကိုနဖူး၌အိခရာတင်တော်သူ3,400,000လဲသူနှင့်အတူရှိကြ၏နော်ဟုတ်ပြီသမုတ်တရားရေတန်ကြီးစွာသောမိုးကြိုးတန်ကဲ့သို့ကောင်းကင်ကအတန်ကိုငါကြား၏ထို့သောငါကြားသောအတန်သည်ဆောင်းသမားများဆောင်းတီးသောအတန်ကဲ့သို့ဖြစ်၏ပလင်တော်ရှိ၌၎င်းတရဝါ4ပါးနှင့်၎င်းအသက်ကြီးသူတို့ရှိ၌၎င်းသူတို့သည်အတစ်သောသခြင်းကိုဆိုကြ၏မြေကြီးမှရွေးနှုတ်သောသူ3,400,000မှတပါအဘယ်သူမျှထိုသခြင်းကိုတင်၍မရနိုင်ထိုသူတို့သည်ကညာဖြစ်၍မေထိုအမှုနှင့်မညစ်ညူးသောသူဖြစ်ကြ၏သို့တငယ်သွားလီရာရာအရှက်တို့နောက်တော်၌လိုက်တော်သူဖြစ်ကြ၏လူတို့အထက်ကရွေးနှုတ်၍ဖျားသခင်နှင့်သို့တငယ်အဖို့အူတီးသောအတီးဖြစ်ကြ၏အပြစ်နှင့်ကင်းလွတ်ကြသည်ဖြစ်၍သူတို့နှုတ်၌မူတာမရှိတဲ့ဒါအခန်းငယ်1ကနေ9ထိဖြစ်ပါတယ်သို့တငယ်နဲ့3,400,000ဆိုပြီးမှကောင်းစင်ပြီးပါတယ်ပထမဆုံးအနေနဲ့ဒီ3,400,000ဆိုတာဘယ်သူတွေလဲနော်ဘယ်သူတွေလဲဆိုတဲ့ချက်လက်ကိုသူတို့ရဲ့အချက်လက်သူတို့ရဲ့အရေးချင်းတွေကိုကျွန်တော်တို့လေ့လာမှာဖြစ်တယ်ဒီ3,400,000တွေဟာဒီအနစ်ပြန်ချက်မျိုးမျိုးရှိပါတယ်နံပါတ်1အနေနဲ့ယေရှုမွေးဖွားတဲ့အချိန်မှာနှစ်အောက်ကလေးသူငယ်အသက်ခံရတဲ့နှစ်အောက်ကလေးသူငယ်များဖြစ်တယ်လို့တချို့ကဒါအနစ်ဖွင့်ဆိုထားကြပါတယ်ရှင်မဿဲခန်းကြီး2အငယ်16ထဲမှာကျွန်တော်တို့တွေ့ရတယ်ဒါယေရှုရဲ့ပြောရမယ်ဆိုသူ့ရဲ့မျိုးဆက်တီစသဖြင့်ပေါ့နော်ဒါအိမ်ထောင်မပြုတ်ဘူးဒါရုပ်ကြားလေးဖြစ်တယ်ဂျူးလိုမျိုးဖြစ်တယ်စသဖြင့်ပေါ့နော်သူတို့မှာဒီကိုကားချက်တွေလည်းတမဟောင်းထဲမှာအများကြီးရှိပါတယ်ဆိုတော့ဒါသခင်ယေရှုမွေးဖွားတဲ့ချိန်မှာဟေရုမင်းကြီးကတတ်ခဲ့တဲ့ဒါနှစ်အောက်ဂျူးကလေးသူငယ်တွေလို့တချို့ကတင်စားပါတယ်ဆိုတော့ဒါပေမဲ့ဒီနေရာမှာကြည့်တဲ့အခါမှာကျွန်တော်တို့တမိုင်းကိုလေ့လာတဲ့အခါမှာဒီကျွန်တော်တို့အဲ့ဒီချိန်ကာလအခါမှာဒီဟေရုမင်းကြီးတတ်တဲ့လူဦးရေက3,400,000ရှိတယ်ဆိုတာကျွန်တော်တို့မှတ်တမ်းတင်ထားခြင်းမတွေ့ရပါဘူးတကယ်လို့မြဲအဲ့ဒီချိန်တုန်းက3,400,000ကတကယ်တက်ခဲ့မယ်ဆိုရင်နော်ဒီတမိုင်းအထောက်ထားတွေကဖုံးကွယ်လို့မရပါဘူးအဲ့ဒါထက်
လူတက်မှုနဲတဲ့အမှုတွေတောင်မှဒီတမိုင်းထဲမှာထင်ထင်ရှားရှားမှတ်တမ်းတင်ထားတာကိုကျွန်တော်တို့တွေ့ရတယ်ဂျူးတမိုင်းဆရာဂျိုးဆက်ဖတ်ကိုရိုင်းကလည်းမှတ်တမ်းတင်ထားခြင်းမရှိပါဘူးသူကအဲ့ဒီချိန်ကာလတော်တော်များများအချက်လက်တွေကိုမှတ်တမ်းတင်ထားတာကိုကျွန်တော်တို့တွေ့ရတယ်တမိုင်းဆရာတွေကတော့ခန့်မှန်းကြပါတယ်တချို့ကနော်ဒါ10ကဏ္ဍလောက်ပဲပေါ့နော်တချို့ရာကဏ္ဍစသဖြင့်အများဆုံးတောင်းကဏ္ဍခန့်မှန်းတယ်လို့ရှိပါတယ်အဲ့ဒါကြောင့်ဒီအရာဟာအထောက်ထားမခိုင်လုံဘူးလို့ကျွန်တော်တို့သိရတယ်ဒုတိယကြတော့တချို့ခက်အတင်းတော်တွေနော်အဲ့ဒီအတင်းတော်တွေနာမည်တော့မဖော်ပြတော့ပါဘူးအထူးသဖြင့်ဒီခက်အတင်းတော်3ပါးပေါ့နော်အနည်းဆုံး3ပါးလောက်ရှိတယ်သူတို့ကစပိုင်းမှာဘယ်လိုခေါ်လဲဆိုတော့ဘယ်လိုပြောလဲဆိုတော့ဒီ3,400ဟာသူတို့အတင်းသားတွေဖြစ်တယ်လို့သူတို့ကြီးညာကြတယ်ဒါပေမဲ့ဖြစ်ချင်တော့နောက်ပိုင်းမှာသူတို့အတင်းသားကတူပွားလာပြီးတော့မှကဘာမှာဒီ3,400ကျော်လာတဲ့အခါမှာပြဿနာဖြစ်တယ်အဲ့ဒီအချိန်ကျရင်သူတို့ကရုပ်အနက်ပြန်ချင်းတစ်မျိုးထွက်လာတယ်အဲ့ဒီခက်အတင်းတော်တွေကဒီ3,400ဆိုတာသူတို့အတင်းသားတွေကဘုရားသခင်အထူးဗိတ်တရွေးကောက်ထားတဲ့လူတွေဖြစ်တယ်သို့မဟုတ်အရေးချင်းပေါ့နော်တာမန်ရုပ်အတင်းသားတွေထက်အရေးချင်းတာ၍ပြည့်မီသောသူများဖြစ်တယ်လို့ပြန်ပြီးတော့မှသူတို့အနက်ဖွင့်ကြတာကိုကျွန်တော်တို့တွေ့ရပါတယ်ဒါကတော့ဒုတိယချက်ဖြစ်ပါတယ်တတိယချက်ကတော့ allegorical လို့ခေါ်တဲ့ spiritual light ဝိညာဉ်ရေးရာပုံဆောင်ချက်အနေနဲ့တချို့ကအနစ်ပြန်ပါတယ်ဆိုတော့3,400ဆိုတာဂျူးလိုမျိုးတစ်မျိုးစီကနေဒါ12,000ဆိုတော့စနစ်ကဏ္ဍဟာသူတို့ပြည့်စုံခြင်းဖြစ်တယ်တဲ့ဒီ3,400ဆိုတာဟာတဲ့အသင်းတော်ကိုကူစားပြုတယ်တဲ့ယုံကြည်သူအားလုံးတယောက်မကြမ်းနော်ဘုရားခင်ကကယ်တင်မယ်နော်ကယ်တင်မယ်ဆိုတဲ့သဘောဖြစ်တယ်ဆိုပြီးတော့မှသူတို့ကအနစ်ပြန်ကြတာကိုကျွန်တော်တို့တွေ့ရတယ်အထူးသဖြင့်ဒီလိုမျိုးအနစ်ပြန်တဲ့လူတွေကအသင်းတော်ဆိုတာ spiritual Israel ဖြစ်တယ်ဝိညာဉ်ဂျူးဖြစ်တယ်ပေါ့နော်ဝိညာဉ်၌ဂျူးလူမျိုးဖြစ်တယ်အသင်းတော်ဆိုတာအသင်းတော်ကဂျူးလူမျိုးကိုအစားထိုးတာဖြစ်တယ်ဆိုပြီးအနစ်ပြန်ကြတာကိုကျွန်တော်တို့တွေ့ရတယ်ဒီနေရာမှာဘာကြောင့်အသင်းတော်မဖြစ်နိုင်လဲဆိုတော့တိကျတဲ့ number ဒီနေရာမှာရှိပါတယ်အရေးအတွက်တနွေစီကနေ12,000အဲ့ဒီထဲမှာမှဒန်းမပါဘူးပေါ့နော်တိကျအေးသူတွေလား12နွေတဲကနေဒါရွေးကောက်တာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါကြောင့်ဒီဟာဝိညာဉ်ရေးရာမှာကျွန်တော်တို့ပုံဆောင်ချက်ဒါယူလို့မရပါဘူးအသင်းတော်မဟုတ်ပဲတကယ်ဂျူးထဲမှာတော့မှအနွယ်တိကျအနွယ်နာမည်ပါတယ်တိကျကိန်းကနန်းပါတာကိုကျွန်တော်တို့တွေ့ရပါတယ်ဟုတ်ပြီနံပါတ်4အနစ်ပြန်ချင်းကတော့ဒါဒီတိုင်းပဲဒီ3,400ဟာဂျူးလိုမျိုးဖြစ်ပါတယ်တဲ့ဆိုတော့အထူးသဖြင့်ဒီဘိဒံကြီးကာလမှာအသက်မခံရဘဲနဲ့အကြံအကျွန်းပေါ့နော်နောက်ဆုံးလက်ကြံကဘာမြေကြီးကိုအမွေခံမှုနှစ်1000မှာပထမဆုံးဒါစက်ခံမဲ့အဦးတီတော့ဂျူးလူမျိုးများဖြစ်တယ်တဲ့ဘိဒံကြီးကာလမှာဘုရားသခင်ကွယ်ကာတော်သူများတို့မဟုတ်ပုံနေတဲ့သူတွေဖြစ်တယ်ဒီ3,400အကြံအကျွန်းဖြစ်တယ်လို့တချို့ကအနက်ပြန်ပါတယ်ဒီနေရာမှာအဲ့ဒါလည်းမဖြစ်နိုင်တာကအကြံအကျွန်းဒါမဖြစ်နိုင်ပါဘူးဒါသူတို့ဟာအဦးတီလို့ပြောထားတာကိုကျွန်တော်တို့တွေ့ရတယ်ဟုတ်ပြီနံပါတ်5အနစ်ပြန်ချင်းကတော့ဂျူးလူမျိုးစစ်ဖြစ်တယ်တဲ့နော်အဲ့ဒီဂျူးထဲမှာမှယုတ်ကြားလေးအမျိုးသားတွေဖြစ်တယ် virgin လူပြူစစ်ကညာတွေဖြစ်တယ်ပြီးရင် evangelist ဧဝံဂေလိလုပ်မဲ့သူတက်တီခံမဲ့လူတွေဖြစ်တယ်တဲ့တိကျတော့စစ်နွယ်တွေကနော်12,000စီရွေးကောက်ထားတာဖြစ်တယ်တဲ့စနစ်ကဏန်းဆိုတာအမြဲတမ်းဧတရီလာကိုကူစားပြုတယ်တဲ့စနစ်ကဏန်းယေဘရဟေယေဥမာနော်ကြောက်စင်နှလုံးတို့နော်ဂျေရုဆလင်မြို့မှာဒါ gate စနပေါက်တို့တိုင်စင်နှလုံးတို့စသဖြင့်စနစ်ဆိုတာကတော့ဂျူးလူမျိုးနဲ့အမြဲတမ်းသက်ဆိုင်တာကိုကျွန်တော်တို့တွေ့ရပါတယ်နော်ဆိုတော့အသင်းတော်ဟာဝိညာဉ်ရေးရာမှာဂျူးလူမျိုးဖြစ်တယ်လို့ဒါကျမ်းစာမှာအနစ်ပြန်ထားခြင်းတင်စားခြင်းရှိပြီမဲ့တကယ်ဂျူးတကယ်ဇာတိဂျူး physical Israel ကိုအသင်းတော်ကအစားမထူးပါဘူးအသင်းတော်ဖြစ်တယ်ဂျူးလူမျိုးကဂျူးလူမျိုးဖြစ်တယ်ဆိုတာကိုကျွန်တော်တို့
ဒါယောမ17ထဲမှာလည်းရှင်ပေါလုကရှင်းပြထားတာကိုတွေ့ရပါတယ်နော်ဟုတ်ပြီဒီ3,400ရဲ့အချက်လက်ကိုကျွန်တော်တို့ကြည့်မယ်ဆိုရင်သူတို့ရဲ့နဖိုး၌တစိမ့်ခတ်ထားတယ်တဲ့ဖျားသခင်ရဲ့စီခံကျွန် servants ဒီဖြစ်တယ်ဒီလူတွေဟာတာမန်ဂျူးမဟုတ်ပါဘူးเนาะစီခံကျွန်လို့ဖော်ပြထားတာကိုကျွန်တော်တို့တွေ့ရတယ်ဒါပြီးရင်တိုးတငယ်နဲ့ခမဲတော်ရဲ့နာမသူတို့ရဲ့နဖိုးမှာအိတ်ခရာတင်တယ်တဲ့အတိတ်သောတချင်းဆိုရဲသူတို့ကမြေကြီးကနေရွေးနှုတ်ခံသူများဖြစ်တယ်ပြီးရင်လူပြိုစစ်ကညာဖြစ်တယ်အိမ်ထောင်မပြုတ်တော်သူမိမနဲ့မဆက်ဆံတော်သူတွေဖြစ်တယ်တိုးတငယ်ရဲ့နောက်ကိုအမြဲတမ်းလိုက်တယ်ဖျားသခင်အတွက်တိုးတငယ်အတွက်အိုးတီးဖြစ်တယ်တဲ့သူတို့ရဲ့နှုတ်မှာမှုတာမပါဘူးဆိုတာသူတို့ရဲ့အရေးချင်းသူတို့ရဲ့အချက်လက်တွေဖြစ်ပါတယ်ဟုတ်ပြီဒီဂျူးလူမျိုး3,400ဟာကျွန်တော်တို့ပထမဗျာဒိတ်ကြခန်းကြီးခွန်အငယ်2ကနေ10မှာဒါပထမအချိန်ကျွန်တော်တို့ဖော်ပြခြင်းခံရပါတယ်မိရန်ကြီးကာလမတိုင်မီဒီဂျူး3,400ဟာဘုရားသခင်ရွေးကောက်ထားတော်သူများဖြစ်တယ်တနည်းအားဖြင့်မိရန်ကြီးကာလအစမှာတတိခန္ဓဘာအားဖြင့်ပထမဆုံးပြောင်းလဲလာမဲ့ဂျူးအမျိုးသားနော်ဂျူးအမျိုးသားဒါတတိခမဲ့သူများဖြစ်ပါတယ်တတိခန္ဓဘာအားဖြင့်ဒီဂျူး3,400အမျိုးသားတွေကပထမဆုံးပြောင်းလဲလာမှာဖြစ်တယ်သူတို့ကနော်တစ်ဆက်ပြီးတော့မှလောကီနိုင်ငံအဆက်ဆက်သွားပြီးတော့မှဂျူးလူမျိုးစီမှာတလကောင်ဒါလူသားအလုံးပေါ်မှာတလကောင်နိုင်ငံတော်နဲ့ရှင်တော်ဧဝံဂေလိတရားဟောရမှာဖြစ်တယ်အဲ့ဒါကိုရှင်မတဲ24အငယ်14ထဲမှာသခင်ယေရှုကျူတင်ပြောထားတာဖြစ်တယ်နိုင်ငံတော်နဲ့ရှင်တော်ဧဝံဂေလိတရားဟာလောကီနိုင်ငံအရက်ရက်တို့ဟောကြားပြီးမှအဆုံးတော့ရောက်မယ်ဆိုပြီးတော့ကျူတင် prophet ပြုထားတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဗျာဒိတ်ချက်ခန်းကြီးကိုအငယ်9ကနေ10ကျွန်တော်တို့ကြည့်တဲ့အခါမှာဒီ3,400နော်ဂျူးလူမျိုးတွေရဲ့တတိခံခြင်းအဖြစ်နောက်မှာဘယ်သူတွေပါဝင်လာလဲဆိုတော့ဒါဂျူးတွေအများကြီးပြောင်းလဲလာမယ်တိုင်းတစ်ပါးတွေလည်းပြောင်းလဲလာမယ်အဲ့ဒါကိုဝတ်လုံဖြူလူအုပ်ကြီးလူတယောက်ကရည်တွက်လို့မရအောင်ဒီ3,400နော်ဒီယူပါယုံပြေးတာနဲ့ဝတ်လုံဖြူလူအုပ်ကြီးကိုရှင်ယောဟာမြင်တာဖြစ်တယ်ဒါကတော့ဂျူးလူမျိုး3,400ရဲ့တတိခံခြင်းအပြင်ပြောင်းလဲလာမဲ့ယုံကြည်သူဖြစ်လာမဲ့လူအုပ်ကြီးကိုဒါယူပါယုံမြင်တာဖြစ်ပါတယ်ဆိုတော့ပြောရမယ်ဆိုရင်တမိုင်းမှာအကြီးမားဆုံးနှိုးထမှုကဖြစ်လာမှာဖြစ်တယ်เนาะဒါအမောင်ဆုံးအချိန်မိဒန်ကြီးကာလမှာတော့ဖျားခင်ကအလှုပ်လှုပ်တယ်ဆိုတာအမတန်မှထင်ရှားပါတယ်เนาะဒီယနေ့မှာဆိုရင်တော့เนาะဧဝံဂေလိတတိခံတော်သူက3,400မကပါဘူးဒီကဘာကြီးမှာကျွန်တော်တို့ရှိတဲ့နေရာတီးမှာ3,400မကယုံကြည်သူရဲ့တတိခံနေတာဖြစ်တယ်ယခုအချိန်ကကျွန်တော်တို့ဂျေဇုတော်ကာလဖြစ်တယ်ကျွန်တော်တို့ရှိတဲ့နေရာတီးမှာဘုရားသခင်ကဧဝံဂေလိတည်င်းစကားကိုနီလာမျိုးစုံနဲ့ကျွန်တော်တို့ကိုကြားစီတာဖြစ်တယ်ဒီအချိန်မှာဧဝံဂေလိတရားကိုလက်ခံခြင်းဟာအကောင်းဆုံးအချိန်ဖြစ်တယ်လို့ကျွန်တော်အနေနဲ့ဒါအကြံပေးခြင်းနဲ့ဖိတ်အားပေးခြင်းနဲ့ပေါ့နော်ဆိုတော့သူတို့ဟာဒီဂျူး3,400ဟာဒါဘုရားသခင်ခွဲခန့်တဲ့အတိုင်းပဲတတိခံပြီးသွားတဲ့အခါမှာသူတို့အမှုဆောင်ပြီးသွားတဲ့အခါမှာဒါအန်တီခရစ်ကသူတို့ကိုအသက်ခံရတယ်လို့ယူဆရတာဖြစ်တယ်เนาะတချို့ကအသက်ရှင်သလားတည်သလားအသက်ခံရသလားပေါ့နော်သူတို့ကအသက်ခံရတာဖြစ်တယ်ပေါ့နော်ဆိုတော့ဘာကြောင့်လဲဆိုတော့တတိခံနှစ်ပါးဟာမိဒန်ကြီးကာလအလေရောက်တဲ့အခါမှာအန်တီခရစ်ကတတိခံနှစ်ပါးကိုတတ်ပါတယ်ပြီးရင်ဒီဂျူးလူမျိုးဂျူးယောက်ျား3,400လည်းအသက်ခံရမယ်လို့ကျွန်တော်တို့ယူဆရပါတယ်ဆိုတော့ဒီ3,400ဟာဘာကြောင့်သူတို့ကထူးခြားနေတယ်လဲပေါ့နော်ဘုရားသခင်ရွေးကောက်ခြင်းကြောင့်တက်လားမဟုတ်ပါဘူးဘုရားသခင်ရွေးကောက်ခြင်းရှိပေမဲ့လေဒါသူတို့ဖက်မှာခုနကပေါ်ပြထားတဲ့အရေးချင်းတွေတစ္ဆာရှိခြင်းတွေပေါ်ပြထားသောကြောင့်သူ
သူတို့ဟာထူးခြားနေတာဖြစ်တယ်ဆိုတော့အထူးချီးမြှောက်ခြင်းခံရတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီ3,400,000ဟာဂျူးနောက်ဆုံးလက်ကျန်ဂျူးလူမျိုးများဒါမဖြစ်နိုင်ပါဘူးဘာကြောင့်လဲဆိုတော့ဒီနေရာမှာဘုရားသခင်ရဲ့အစီခံကျွန်များလို့ပြောပါတယ်လက်ကျန်ဂျူးများကအစီခံကျွန်မဟုတ်ပါဘူးသူတို့ကဒါဒီဗိဒ္ဓကြီးကာလမှာအမှုတော်ဆောင်မဲ့ဧဝံဂေလိလုပ်မဲ့ဘုရားရဲ့အစီခံကျွန်တွေဖြစ်ပါတယ်ဒီလက်ကျန်တွေကတော့သူတို့ပုံနေမှာဖြစ်တယ်ဆိုတော့တာမန်ဂျူးတွေပဲဖြစ်တယ်ပေါ့နော်ဆိုတော့အစကတည်းကဒီဗိဒ္ဓကြီးကာလအစကတည်းကဒီဂျူး3,400,000ကတက်တည်ခံကြတာဖြစ်ပါတယ်နော်ဆိုတော့ဘုရားသခင်ကသူတို့ကိုတစိ့ခတ်တယ်ဆိုတော့ဘာမှမထိရဘူးအသက်မခံရဘူးလို့တချို့ကယူဆရမှာမဟုတ်ပါဘူးသူတို့ကိုတစိ့ခတ်တာကဒီဗိဒ္ဓကြီးကာလအစပိုင်းမှာဘုရားသခင်ရဲ့အမျက်တော်နော်ဒီတဘာဝဗေဒန်တွေနော်ဒီမြေကြီးလောက်တာတွေငလင်လောက်တာတွေဒီဗေဒန်တွေကသူတို့ကိုမထိခိုက်ရဘူးဆိုတဲ့သဘောဖြစ်ပါတယ်အန်တီခရစ်ကသူတို့ကိုမထိရဘူးဆိုတဲ့သဘောမဟုတ်ပါဘူးဖျားခင်မြေကြီးပေါ်မှာကြာရောက်မဲ့ဖျားခင်ရဲ့အမျက်တော်ကသူတို့ပေါ်မှာမတက်ရောက်ဘူးဆိုတဲ့သဘောဖြစ်ပါတယ်ဒီတက်တိခါနှစ်ဦးလဲနှစ်ပါးလဲကြည်ပါဒါသူတို့အချိန်မရောက်မချင်းဘယ်သူမှသူတို့ကိုထိလို့မရပါဘူးသူတို့နမိတ်လက္ခဏာနဲ့သွားနေပါတယ်သူတို့ကိုရံမဲ့ပြုတ်တဲ့လူတော်မှာတတ်နိုင်တဲ့တကိုးတွေရှိပါတယ်နော်ဒါဖျားခင်ကကွယ်ကာတယ်တိုးတော်ညာလည်းပဲနော်ဒီကွယ်ကာချင်းဟာသူတို့အလုတ်ပြေးသွားတဲ့အခါမှာအန်တီခရစ်ရဲ့အသက်ခံရတာကိုကျွန်တော်တို့တွေ့ရပါတယ်မာတုရအနေနဲ့ပေါ့နော်ဆိုတော့အလားတူပဲဒီဂျူးလူမျိုး3,400,000ဟာလည်းပဲဒါအချိန်မရောက်မီဘုရားသခင်ကသူတို့ကိုတက်တိခါနေနဲ့အသုံးပြုတယ်သူတို့ကိုကွယ်ကာတယ်တိုးတော်ညာအမျက်တော်ကနေကွယ်ကာတယ်တိုးတော်ညာလည်းပဲအန်တီခရစ်ကဆက်လက်ပြီးတော့မှဒီဂျူး3,400,000ကိုဒါဒီဗိဒ္ဓကြီးကာလအလယ်မှာအတေတတ်မှာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီတိုးတငယ်ရက်နေတဲ့စီအွန်တောင်ပေါ်ဒီစီအွန်တောင်ပေါ်ကမြေကြီးပေါ်မှာလားကောင်းကင်လားဆိုတဲ့ဟာလည်းဖြစ်ပါတယ်ဆိုတော့တချို့ကမြေကြီးပေါ်မှာဖြစ်တယ်ပေါ့နော်လို့ပြောကြတယ်ဘာကြောင့်လဲဆိုတော့ဂျူးအကျွမ်းကြံနေဖြစ်တယ်ဆိုတော့ဒီနေရာမှာကြည့်တဲ့အခါမှာတိုးတငယ်ကဒီအချိန်မှာဒီကာလမှာဇီယွန်တောင်ကိုလာစရာအကြောင်းမရှိပါဘူးမြေကြီးပေါ်မှာဗိဒ္ဓကြီးကာလအဆုံးမရောက်သေးပါဘူးပေါ့နော်ဆိုတော့ဇီယွန်တောင်ကောင်းကင်လားမြေကြီးလားပေါ့နော်ဇီယွန်ဆိုတဲ့နာမည်ကဂျေရုဆလင်မြို့သူ့ရဲ့မြို့ရိုးတွေအဆောက်အဦတွေဟာတောင်လေးလုံးအပေါ်မှာတည်ဆောက်ထားတာဖြစ်တယ်အဲ့ဒီထဲမှာတစ်လုံးကဇီအုံဖြစ်တယ်မောရာယဆိုတဲ့ဗိမာန်တော်ဒါတောင်ရှိတယ်အခရာဆိုတာရှိတယ်ဘက်ဇတာဆိုတာရှိပါတယ်အဲ့ဒီတဲကဇီအွန်တောင်ပေါ်မှာလဲဂျေရုဆလင်အဆောက်အဦရှိတာကျွန်တော်တို့တွေ့ရပါတယ်ဒါကတော့မြေကြီးအခြေအနေဖြစ်ပါတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ယုံကြည်ထားတာကဒီတိုးငယ်ဟာအဲ့ဒီပေါ်မှာရက်တယ်ဆိုတော့အဲ့ဒီအချိန်ဟာမြေကြီးပေါ်မှာမဖြစ်နိုင်ဘူးဒီ3,400,000တွေဟာမြေကြီးပေါ်မှာသူတို့အလုတ်ပြီးသွားတဲ့အခါမှာကောင်းကင်မှာအောင်ပွဲခံဖို့တရင်ပူဖို့သူတို့ရုပ်တရက်ဒါကောင်းကင်ပေါ်ကိုရောက်လာတာကိုကျွန်တော်တို့တွေ့ရပါတယ်။ဟေပြည့်စနစ်20မှာတင်တို့ဒီစီအွန်တောင်တို့၎င်းအသက်ရှင်တော်မူသောဘုရားသခင်မြို့တော်တည်ဟူသောကောင်းကင်ဂျေရုဆလင်မြို့တို့၎င်းအတိုင်းမသိများစွာသောကောင်းကင်တမန်တို့ဤစေဝေးခြင်းတို့၎င်းအတိုင်းမသိကောင်းကင်တမန်တွေစေဝေးတဲ့နေရာကောင်းကင်ဇီအွန်နော်ဒါပြောထားပါတယ်ဟေပြည့်ထဲမှာဂါလတိ4:26ထဲမှာလည်းအပေါ်မှာရှိသောဂျေရုဆလင်မြို့မူကခတ်သိမ်းသောငါတို့၏အမိတီဟူသောဂျေရုဆလင်မြို့နှင့်တူ၏ဆိုတော့ကောင်းကင်ဂျေရုဆလင်နော်ကောင်းကင်ဂျေရုဆလင်ဖြစ်တယ်လို့ကျွန်တော်တို့ယူဆရပါတယ်နော်တင်းတို့နဖူးသူတို့နဖူး၌တိုးတငယ်တဲ့ခမေးတော်ဤနာမအိခရာတင်တယ်တဲ့ဆိုတော့ဂျာရိချက်ခန်းကြီးခုမှာတော့တစိတ်ခတ်တယ်အဲ့ဒီတစိတ်ကတော့တိုးတငယ်တဲ့ဘုရားခင်ခမေးတော်ရဲ့နာမဖြစ်တယ်ဂျာရိချက်ခန်းကြီး73မှာတာရဲ့အန်တီခရစ်ရဲ့တစိတ်ကျွန်တော်တို့တွေ့ရတယ်အဲ့ဒီတစိတ်ခတ်ပြီးသွားတဲ့အခါမှာချက်ချင်းပဲ3,400,000ရဲ့တစိတ်နဲ့နိုင်ရှင်ပြတာကိုเนาะကျွန်တော်တို့တွေ့ရတယ်ဆိုတော့အန်တီခရစ်စာတန်အမြဲတမ်းဘုရားခင်လုတ်ပြီးသားအရာကိုသူကတုခိုးတာပဲရှိတယ်เนาะဘုရားခင်ကအစကတည်းကဒီ3,400,000ကိုတစိတ်ခတ်တကယ်တော့စာတန်ကလည်းပဲအန်တီခရစ်အဖြစ်ဒီနေ့သူ့ရဲ့တစ္ဆာခံများကိုတစိတ်
လိုက်လာခတ်တယ်နော်ဒါမှတ်သားပေးတာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့အဲ့မှာကောင်းကင်ကအတန်နော်ကြားရတယ်နော်ကောင်းကင်ကအတန်တစ်ဆက်ခဲမှာပဲကြားရတယ်ဆိုကြတဲ့ကမြေကြီးစစ်အောင်မဖြစ်နိုင်ပါဘူးเนาะဒီတသိန်း4,000ဟာမြေကြီးပေါ်မှာအလုတ်လုတ်ပြီးတာနဲ့သူတို့အတက်ခံပြီးတာနဲ့ကောင်းကင်ဘုံကိုသူတို့ရောက်တာဖြစ်တယ်။ဆောင်းတမများတီးတော့တန်တဲ့ကောင်းကင်၌ဖြစ်တယ်တဲ့။ဆိုတော့ဗျာဒိတ်ချခန်းချင်းကအငယ်8မှာလဲပလင်ရှိ၌เนาะတူဝါ4ပါးနဲ့အသက်ကြီးသူ24ပါးရှိနေလေကောင်အတိတော်တဲ့ချင်းအဲ့ပါလေကျွန်တော်တို့ဒါဆောင်းနေတီးတာကိုကျွန်တော်တို့တွေ့ရတယ်။အတိတော်တဲ့ချင်းဒီတသိန်း4,400နော်ဂျူရီယာဆိုကြတယ်အခြားသောသူတွေမတင်နိုင်ဘူးမဆူနိုင်ဘူးတဲ့ထူးခြားတဲ့နော်တခြင်းသူတို့ဆိုကြတာဖြစ်တယ်ကောင်းကင်ဓမ္မနေနဲ့လည်းမတူဘူးတခြားရွေးနှုတ်ချင်းခံတဲ့ဓမ္မတစ်ဓမ္မဟောင်းယုံကြည်သူတွေနဲ့လည်းမတူပါဘူးသူတို့ကအထူးနော်တီးတန့်အုပ်စုဖြစ်နေတာကိုကျွန်တော်တို့တွေ့ရပါတယ်နော်ဒါကတော့ဒါတသိန်း4,000နဲ့ပတ်သက်တဲ့အရာဖြစ်တယ်နောက်တစ်ခုတော့မြေကြီးပေါ်မှရွေးနှုတ်ချင်းခံသူများတဲ့မြေကြီးပေါ်ကနေရွေးနှုတ်ချင်းခံသူများဖြစ်ပါတယ်သူတို့ကပြီးကညာဖြစ်တယ်လူပြိုစစ်ဖြစ်တယ်မိထုံမှုနဲ့မညစ်ညူသူတဲ့နော်မိမနဲ့မဆက်ဆံတော့သူ virgin လို့ခေါ်ချင်တာဖြစ်တယ်သူတို့ကသူတို့မိမနဲ့သူတို့ကိုညစ်ညူအောင်မလုပ်ဘူးတဲ့ဒီနေရာမှာတချို့ကဝိညာဉ်ရေးရာအနဲ့ဖွင့်ကြတယ်ဆိုတော့ကျမ်းစာထဲမှာဓမ္မဟောင်းထဲမှာဝိညာဉ်ရေးရာဖောက်ပြန်ခြင်းဝိညာဉ်ရေးရာဖောက်ပြန်ခြင်းတို့ကိုဝိညာဉ်ရေးရာမတရားသောမိထုံအမြဲတမ်းပြောတဲ့အခါမှာရုပ်တုကိုယ်ွယ်ခြင်းကိုပြောချင်တာဖြစ်တယ်အဲ့ဒါကြောင့်ဒီ4,400တွေဟာမိမနဲ့မဆက်ဆံဘူးလို့ပြောတဲ့အခါမှာတကယ်လူပြိုကညာကိုပြောချင်တာမဟုတ်ဘဲနဲ့အန်တီခရစ်ရုပ်တုမကူးကွယ်တဲ့သူနော်ဝိညာဉ်ရေးရာမဖောက်ပြန်တော်သူလို့ပြောချင်တာဖြစ်တယ်လို့အနစ်ပြန်ကြတာလည်းရှိပါတယ်ဒီနေရာမှာကျတော့ကျွန်တော်ပုံဆောင်ချက်ခိုင်းနှိုင်းချက်နဲ့ယူလို့မရပါဘူး။ဘာကြောင့်လဲဆိုတော့ဒီရုပ်တုသားရဲ့ရုပ်တုကိုမကိုးကွယ်တာကဒီ4,400ပဲမဟုတ်ဘူး။ဒီမိသားကြီးကာလမှာမာတုရတွေအများကြီးရှိတာဖြစ်တယ်။နော်သူတို့ပဲမဟုတ်ဘူးနော်။အဲ့ဒါကြောင့်ဒီသားရဲ့ကိုမကိုးကွယ်တဲ့မာတုရတန်ရှင်းသူတွေအများကြီးရှိပါတယ်။အဲ့ဒီထဲကမှသူတို့ကနော်အမျိုးသမီးနဲ့မိန်းမနဲ့မဆက်ဆံတော့သူများဖြစ်တယ်ဆိုတဲ့အကြောင်းနော်ဒါရုပ်ထုမကူးကွယ်တာလောက်မဟုတ်ဘဲနဲ့သူတို့တကယ်လက်တွေ့မှာလဲဒါကညာလူပြူစစ်ဖြစ်မယ်လို့နော်ကျွန်တော်တို့သိရပါတယ်နော်ဆိုတော့ဘာကြောင့်လဲဆိုတော့သခင်ယေရှုကိုယ်တိုင်ကမာသဲ19စနစ်ထဲမှာတော်၎င်းတိကောခန်းကြီးခွန်အငယ်1နှစ်ရှင်ဘောလူကတချို့သောသူတွေဟာကောင်းကင်နိုင်ငံတော်အတွက်နော်မိမရှာဖြစ်ကိုရွေးချယ်ကြတယ်တချို့ကတော့မွေးကလေးကဖြစ်တယ်တချို့ကတော့သူတစ်ပါးကလုပ်ပေးတာဖြစ်တယ်တချို့ကတော့ဖျားတကယ်နိုင်ငံတော်အတွက်နော်သူတို့ကသူတို့ဆုံးဖြတ်ချက်ချတာဖြစ်တယ်လို့ဒါရေးထားတာကိုကျွန်တော်တို့တွေ့ရတယ်ဂျူးလူမျိုးထဲမှာတော်မှကျွန်တော်တို့ဒါဆန်နမူနာတွေရှိပါတယ်တခင်ယေရှုကိုယ်တိုင်သူတို့ခေါင်းဆောင်ကိုယ်တိုင်နော်သို့တငယ်နောက်လိုက်နေတယ်ဆိုတော့သူတို့ခေါင်းဆောင်ကိုယ်တိုင်ဒါအိမ်ထောင်မပြုတ်ခဲ့ဘူးဒိုင်လ prophet ယမိဓမ္မတိမတမန်တော်ပေါ်လို့များကဲ့သို့ဂျူးစစ်လဲဖြစ်တယ်ဒါလူပြူစစ်လဲဖြစ်တယ် virgin ဖြစ်တယ်ဆိုတာကျွန်တော်တို့ဒါသိရပါတယ်ဟုတ်ပြီဖျားသခင်နဲ့တိုးတငယ်ဖို့အဦးတီးတော့အတီးဖြစ်တယ်သူတို့ဟာတဲ့တချို့ကတီးပြီးမှเนาะပထမဆုံးထမြောက်တာသို့မဟုတ်နှစ်တစ်ထောင်ကိုပထမဆုံးသူတို့ကအုပ်ဆိုးမှာเนาะအမွေခံမှာစသဖြင့်အနစ်ပြန်ကြပြီဒီမှာအဦးတီးလို့ပြောတဲ့အခါမှာဘီရန်ကြီးကာလမှာပထမဆုံးမရှိယကိုလက်ခံယုံကြည်မဲ့ဂျူးလူမျိုးများဖြစ်ပါတယ်ဒီ4,400ကဘယ်သူအားဖြင့်လဲတက်တီခန္ဓဘာ prophet နဘာအားဖြင့်ဒီဂျူး4,400တော့ဂျူးလူပြူတွေဟာမရှိယကိုပထမဆုံးအချိန်သူတို့လက်ခံမဲ့သူဖြစ်တော့ကြောင့်ဒါအဦးတီးလို့တင်စားခြင်းဖြစ်ပါတယ်เนาะဆိုတော့သူတို့ရဲ့နှုတ်မှာမူတာမရှိတဲ့အတွက်ကြောင့်အဖြစ်ကင်းတယ်တဲ့အဲ့ဒါဘာနဲ့ခိုင်းလဲဆိုတားရဲ့နှုတ်ဟာတဲ့ဘုရားခင်ကိုကဲ့ရဲ့ပြောဆိုတယ်တဲ့ဘုရားခင်ကိုဆန့်ကျင်တဲ့စကားတွေပြောတယ်တဲ့အန်တီခရစ်ကပေါ့နော်ဆိုတော့ဗျာဟိုဒိုင်လာထဲမှာဆိုရင်အဲ့ဒီဂျူငယ်လေးကကြီးကျယ်စကားပြောတယ်ဘုရားခင်ကိုကဲ့ရဲ့ပေါ့နော်ဘုရားခင်ကိုဆန့်ကျင်တဲ့စကားပြောတယ်နော်ဒီအန်တီခရစ်တာရဲ့နဲ့နော်မတူပဲ
ဒီတသိန်းလေးတောင်းလေးထောင်နေဟာသူတို့နှုတ်မှာနော်နှုတ်မှာအပြစ်မရှိဘူးမှုသားမပါဘူးနော်ဆိုတော့ဖျားဘူးမပြစ်မိုင်းဘူးသူတို့နှုတ်ဟာတန့်ရှင်းတယ်ဆိုပြီးတော့မှခိုင်အန်တီခရစ်နဲ့နိုင်ရှင်လာတာကိုကျွန်တော်တို့တွေ့ရပါတယ်နော်ဒါကတော့ဂျူးတသိန်းလေးတောင်းလေးထောင်နော်လူတငယ်နဲ့သူတို့ရဲ့ပတ်သက်ခြင်းဖြစ်ပါတယ်ကျွန်တော်တို့ဒုတိယသွားမယ်ဆိုရင်ဒုတိယခေါင်းစဉ်ငယ်တော့ကောင်းကင်တမန်3ပါးဖြစ်ပါတယ်အခန်းငယ်6ကနေ73တိဖြစ်ပါတယ်ဆိုတော့ဒီတသိန်းလေးတောင်းလေးထောင်ရှင်ယောဟန်ကယူပါယုံမြင်ပြီးတာနဲ့ကောင်းကင်တမန်3ပါးအကြောင်းရေးထားပါတယ်ငယ်6ကနေ73တိဖြစ်ပါတယ်6ကနေ73တိကျွန်တော်တို့ကြည့်မယ်ဆိုမြေကြီးပေါ်မှာနေတော့သူတည်ဟူသောအတိတိဘာသာစကားကိုပြောသောလူအမျိုးအနွယ်ခတ်သိမ်းတို့အားထာဝရဧဝံဂေလိတရားကိုဟောရသောကောင်းကင်တမန်တစ်ပါးကတဲ့ကောင်းကင်တမန်တစ်ပါးကဆိုတော့ကောင်းကင်တမန်3ပါးထဲမှာပထမကောင်းကင်တမန်ကပထမကောင်းကင်တမန်ဆိုတော့ဘာလဲဆိုတော့သူကဘာတူလဲဆိုတော့ထာဝရဧဝံဂေလိတရားကိုတဲ့ဟောပြောသောထာဝရဧဝံဂေလိတရားကိုဟောရသောကောင်းကင်တမန်တစ်ပါးတဲ့နော်သူဟောတဲ့ဧဝံဂေလိတရားကထာဝရဧဝံဂေလိတရားနော်ဟုတ်ပြီဘိရန်ကြီးကာလမှာဧဝံဂေလိဟောတဲ့သူတွေဆက်လက်ရှိပါတယ်ပထမတော့တတိခန္ဓဘာဖြစ်တယ်ကျွန်တော်တို့ပြောတယ်ဒုတိယတော့တသိန်းလေးတောင်းလေးထောင်ဖြစ်တယ်တိတိကျကျတော့နော်အဲ့ဒီတသိန်းလေးတောင်းလေးထောင်အားဖြင့်ဝတ်လုံးပြိုလူအုပ်ကြီးလဲနော်ပါနိုင်တယ်ဒါပေမဲ့တိတိကျကျတော့တသိန်းလေးတောင်းလေးထောင်နော်အစီခံကြုံနေဖြစ်တယ်သူတို့ပြီးသွားတဲ့အခါမှာရှိပါသေးတယ်သူတို့တသိန်းလေးတောင်းလေးထောင်ကအသက်ခံပြီးတော့မှသူတို့အလုတ်ပြီးမြောက်ပြီးတော့မှကောင်းကင်တို့နော်ရောက်သွားတာနဲ့နော်ဘယ်သူကဧဝံဂေလိဆက်ဟောလဲဆိုတော့ကောင်းကင်တမန်နော်ကောင်းကင်တမန်ကဧဝံဂေလိဆက်ဟောပါတယ်အဲ့ဒီကောင်းကင်တမန်ဧဝံဂေလိဒီနေရာမှာဟောတာကတော့ထာဝရဧဝံဂေလိတရားဟောတော့ကောင်းကင်တမန်ထင်ရှားတဲ့နောက်ဆုံးလူသားများကိုတရိပ်ပေးခြင်းဖြစ်တယ်လို့ကယ်တင်ခြင်းရနိုင်တဲ့နောက်ဆုံးအခွင့်အရေးဖြစ်ပါတယ်လူကမဟောတော့ဘူးကောင်းကင်တမန်ကဟောတယ်ဟောတာတော့မှထင်ရှားမြင်နိုင်တဲ့ကြားနိုင်တဲ့နော်ဒါအခြေအနေနဲ့ဟောခိုင်းပါတယ်ဖျားခင်ဒါတဘာဝလုံးဖြစ်ပါတယ်နော်ဒါအစိုးအစွန်ဖြစ်ပါတယ်ဖျားခင်အလွတ်လွတ်တာနော်ဆိုတော့ဟုတ်ပြီဆိုတော့လူသားကြဆင်းပြီးနောက်ပိုင်းမှာလူသမိုင်းဆက်မှာဒါယူနိုချင်းနဲ့ပတ်သက်ပြီးတော့မှနော်ကောင်းကင်တမန်များကအမြဲတမ်းချားဝင်ပြီးတော့မှအလွတ်လွတ်တာကျွန်တော်တို့ဒါသိရပါတယ်ဒါပေမဲ့ကျမ်းစာထဲမှာတော့အားလုံးမဖော်ပြပေမဲ့တချို့အဲ့တော့ထင်ရှားဖော်ပြထားပါတယ်ရှင်ပေါလုကလည်းဂါလတိခန်းကြီး1အငယ်6ကနေ9ထဲမှာကောင်းကင်တမန်ကဧဝံဂေလိဟောနိုင်တဲ့အခြေအနေကိုသူကရေးသားထားပါတယ်ဖော်ပြထားပါတယ်။ဘာကြောင့်လဲဆိုတော့ငါတို့ဟောတဲ့ဧဝံဂေလိတရားမဟုတ်တဲ့တခြားသောဧဝံဂေလိတရားကိုကောင်းကင်တမန်ဒီလာဟောရင်တော့မှအကျဉ်းချင်းခံပါစေလို့ပြောတော့ကြောင့်ကောင်းကင်တမန်လည်းဧဝံဂေလိဟောနိုင်တယ်ဆိုတဲ့အချက်ကိုဒါရှင်ပေါလုကဒါဖော်ပြထားပါတယ်။ဆိုတော့ဗိရန်ကြီးကာလအလယ်ရောက်တဲ့အခါမှာစာတန်ကအန်တီခရစ်မိတ်ဆာပရောဖက်ကိုအသုံးပြုပြီးတော့မှလူသားများပေါ်မှာတဘာဝလွန်တကိုးတွေနဲ့လက်ဖြားပြီးတော့မှလူသားတွေကိုတိုက်ခိုက်တာကိုကျွန်တော်တို့တွေ့ရပါတယ်။တစ်ဖက်မှာလည်းဘုရားသခင်ကဒါနော်တက်တဲ့ခန္ဓာဘာပဲမဟုတ်ဘူးတသိန်းလေးတောင်းလေးထောင်ပဲမဟုတ်ဘူးကောင်းကင်တမန်တွေကိုဘယ်လိုပုံစံနဲ့အသုံးပြုလဲဆိုတော့လူသားအားလုံးကမြင်နိုင်ကြားနိုင်တဲ့အခြေအနေနဲ့တက်တဲ့ခံခိုင်းတာကိုလည်းကျွန်တော်တို့တွေ့ရတယ်။အမြဲတမ်းဘုရားသခင်ကအခွင့်အရေးပေးပါတယ်။အဆိုးဆုံးအမောင်ဆုံးအကြမ်းတမ်းဆုံးချိန်မှာပင်လူသားတွေကယ်တင်ခြင်းရဖို့ဘုရားသခင်ကအမြဲတမ်းတကားဖွင့်ပေးတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဆိုတော့ဒီကောင်းကင်တမန်တက်တိခံခြင်းအပြင်ဗိရန်ကြီးကာလရဲ့နောက်ဆုံးပိုင်း3နှစ်ခွဲနော်ဗိရန်ကြီးကာလရဲ့နောက်ဆုံး3နှစ်ခွဲမှာဆိုရင်လူများကအန်တီခရစ်နဲ့ရုပ်တုကိုညှင်းပယ်ပြီးတော့မှအသေးသက်ချင်းကောင်းဖြစ်ချင်းတော်မှသူတို့ရွေးချယ်လာကြမှာဖြစ်တယ်။ဘာကြောင့်အဲ့လောက်ထိတော်မှသူတို့ရွေးချယ်လဲ။ကောင်းကင်တမန်ကိုယ်တိုင်ကဒါဧဝံဂေလိဟောတော်ကြောင့်သူတို့အဲ့လောက်ယုံကြည်ခြင်းရတာဖြစ်ပါတယ်။ဟုတ်ပြီကျွန်တော်တို့ဆက်သွားမယ်ဆိုရင်
မြေကြီးပေါ်မှာနေတော်သူတည်ဟူသောငါကအတိအတိဘာသာစကားကိုပြောတော်လူအမျိုးအနွယ်ခတ်သိမ်းတို့အားတဲ့တချို့တွေကဂျူရီပဲအတွက်ပဲလို့ပြောပါတယ်ဒီအဲဝံဂေလိတရားကမဟုတ်ပါဘူးလူသားအားလုံးအတွက်ဟောနေတာဖြစ်ပါတယ်အဲ့ဒီထဲမှာဂျူရီလည်းပါမှာပါဆိုတော့ထာဝရအဲဝံဂေလိတရားဆိုတာပါလေတချို့ကနော်အထူးသဖြင့်ဒီခေတ်ကာလကိုစံစာကိုအနှုတ်စိတ်အသီးစိတ်နော်အသီးစိတ်ခွဲချမ်းစိတ်ဖြာလုံးနဲ့ဒါယုံကြည်သူတွေကအဲဝံဂေလိတရားတော်မှာသူတို့အမျိုးမျိုးခွဲတာကိုကျွန်တော်တို့တွေ့ရတယ် Gospel of Grace ဂျေဇုတော်အဲဝံဂေလိတရား Gospel of Kingdom နိုင်ငံတော်နဲ့ရှင်တော်အဲဝံဂေလိတရား Everlasting Gospel ထာဝရအဲဝံဂေလိတရားနော်အဲ့လိုမျိုးအဲဝံဂေလိတရားအမျိုးမျိုးခွဲပါတယ်ဒီလိုမျိုးခွဲမယ်ဆိုရင်ကျမ်းစာထဲမှာ Gospel of Peace ငြိမ်သက်ခြင်းအဲဝံဂေလိတရားစသဖြင့်ဒါတင်စားခြင်းအမျိုးမျိုးရှိပါတယ်ဒါပေမဲ့အဲဝံဂေလိတရားထာဝရအဲဝံဂေလိတရားဆိုတာဘာလဲခက်စစ်မပြောင်းလဲတဲ့တည်င်းကောင်းပဲဖြစ်ပါတယ်အဲဝံဂေလိအများကြီးမရှိပါဘူးတစ်မျိုးပဲရှိပါတယ်နော်အဲဝံဂေလိတစ်မျိုးပဲရှိပါတယ်တည်င်းကောင်းတစ်မျိုးပဲရှိပါတယ်ဘုရားသခင်ရဲ့ယူနုကယ်တင်ခြင်းကတစ်မျိုးပဲရှိပါတယ်ဆိုတော့အဲ့ဒါကိုတချို့ကခက်ဟိုခက်မှတစ်မျိုးဒီခက်မှတစ်မျိုးလို့ပြောပါတယ်နော်အဲ့ဒီတည်င်းကောင်းကယေရှုခရစ်ရဲ့ကယ်တင်ခြင်းပဲဖြစ်ပါတယ်နော်ယေရှုခရစ်ရဲ့ပေးဆက်ခြင်းမပါရင်လေဝါကားတွေမပါရင်ပေါ့နော်ဒါမရနိုင်ပါဘူးဆိုတော့တမန်တော်မြတ်မဆ၍နော်တတိခန္ဓပါတမန်တော်ခက်ကနေစပြီးတော့မှအသေးတော်တတိခန္ဓပါယူတသိန်း4,400ကောင်းကင်တမန်ဟောတဲ့အဲဝံဂေလိတရားမှာပြောင်းလဲတဲ့ယေရှုခရစ်ရဲ့တည်င်းကောင်းပဲဖြစ်ပါတယ်ယေရှုခရစ်ဒီကနေ့တကြိုတဲ့ထမြောက်တဲ့ဒါအနစ်ဖြစ်ပါတယ်တိကောခန်းကြီး15ငယ်3ကနေလေဆိုတော့ယောမခန်းကြီး1အငယ်7ခုမှာဆိုရင်ယုံကြည်ခြင်းအပြင်ဖြောက်မှတ်ခြင်းဖြစ်တယ်တဲ့ဒီတည်င်းအဲဝံဂေလိကဘုရားသခင်ရဲ့ဖြောက်မှတ်ခြင်းဟာအဲဝံဂေလိတရားမှာထင်ရှားတယ်အဲ့ဒါကယုံကြည်ခြင်းဖြင့်ဖြောက်မှတ်ခြင်းဖြစ်တယ်အစကနေအဆုံးထိနော်ကဘာဦးကနေအဆုံးထိနော်ယုံကြည်ခြင်းပဲဖြစ်တယ်ဆိုတော့မှရှင်းပြထားတာကိုကျွန်တော်တို့တွေ့ရပါတယ်နော်ဟုတ်ပြီကျမ်းစာကိုအသီးစိတ်ခွဲချမ်းစိတ်ဖြာလို့ရင်မာတတ်ပါတယ်ကျမ်းစာကိုအနစ်ပြန်တဲ့အခါမှာဥပမာတွေယေရှုရဲ့ပုံဥပမာတွေအနစ်ပြန်တဲ့အခါမှာလဲအသီးစိတ်ဒါကဒါဖြစ်တယ်ဒါကဒါဖြစ်တယ်စကလုံးတိုင်းကိုအနစ်ပြန်တာထက်ဒီပုံပြင်ရဲ့အနစ်ပြောချင်တဲ့ရည်ရွယ်ချက်ကပါလဲအဲ့ဒီအနစ်နော်ကျွန်တော်တို့ abstract truth အဲ့ဒါကိုကျွန်တော်တို့နှုတ်ယူတတ်ဖို့အမတန်မှအရေးကြီးပါတယ်ဥပမာကောင်းသောရှမာရိဆိုရင်နော်မြင်းကပါလဲဓမြကဘယ်သူလဲဝါအင်ရှင်ကဘယ်သူလဲဟိုတယ်ကဘယ်သူလဲဂျေရီကိုကပါလဲဂျေရုရှလင်ကပါလဲဆိုပြီးအသေးစိတ်အနစ်ပြန်ရမယ်စားနော်မိကိုချစ်တဲ့တော့ဗောနော်ကိုရဲ့အိမ်နီးနားချင်းကိုချစ်ပါနော်ဆိုတဲ့ဒါယေရှုရဲ့ဒါပညာပေးခြင်းနဲ့ message ပေးခြင်းနဲ့အနစ်ဖြစ်ပါတယ်ကိုချစ်တဲ့တော့ကိုနဲ့ဆက်ဆိုင်တော်သူကိုချစ်ပါဆိုတာဖြစ်ပါတယ်အသေးစိတ်အဲ့ဒီမှာပါဝင်တဲ့ပစ္စည်းတွေအားလုံးနော်ဒီစိတ်ဘာတာပြန်ဖို့မဟုတ်ပါဘူးဆိုတာကိုလည်းကျွန်တော်သိပေးချင်ပါတယ်ဟုတ်ပြီအဲ့ဒီကောင်းကင်တမန်ကអော်ပါတယ်နော်ဘယ်လိုអော်လဲဆိုတော့နော်ဘုရားသခင်ကိုကြောက်ရွံ့ရွံ့ချီးမွမ်းကြလောတရားစီရင်တော်မူသောအချိန်ကာလရောက်လာပြီကောင်းကင်မြေကြီးသမုတ်တရားနဲ့ဆိုင်းရည်တို့ကိုဖန်ဆင်းတော်မူသောအရှင်ကိုကိုးကွယ်ကြလောဟုကြီးသောအတန်နဲ့ပြောဆို၍ကောင်းကင်အလယ်၌ပြန်ဝဲလျက်ရှိသည်ကိုငါမြင်၏တဲ့ဘုရားကိုကြောက်ပါသူ့ကိုချီးမွမ်းပါသူ့ကိုပဲကိုးကွယ်ပါဆိုပြီးမှကြီးသောအတန်နဲ့မြင်နိုင်ကြားနိုင်လူသားအားလုံးကဒါဆိုဒီမှာယေရှုအကြောင်းမပါဘူးလားယေရှုအကြောင်းကပါပြီးသားဖြစ်တယ်သိပြီးသားဖြစ်တယ်လူသားတွေကနော်ဟုတ်ပြီလက်ခံဖို့ဖြစ်တယ်ဒီအချိန်မှာဆိုတော့ကျွန်တော်တို့ဆက်သွားမယ်ဆိုရင်ဒါအဲ့ဒါကတော့ပထမကောင်းကင်တမန်ကနော်ထာဝရအဲဝံဂေလိတရားကိုဟောပြောတယ်ကဲဒုတိယကောင်းကင်တမန်ကဘာလုပ်လဲဘာလို့မြို့ကြီးပြူလဲရာကြီးညာတယ်ဒုတိယကောင်းကင်တမန်ပြန်လာတယ်ကျွန်တော်တို့ဖတ်မယ်ဆိုရင်အငယ်8မှာကောင်းကင်တမန်တစ်ပါးကလည်းဘာလို့မြို့ကြီးပြူလဲပြီမိမတရားသောမိထုံဤအစိတ်အတောက်တီးဟူသောစပြည့်ကိုလူအမျိုးတို့အားလူမျိုးပေါင်းတို့အားတိုက်လီပြီးသော
ဘာဘူးလို့မြုပ်ချစ်ပြူလဲပြီဟုလိုက်၍ပြောဆို၏တဲ့မြင်နိုင်ကြားနိုင်အောင်သူကကြီးညာတာဖြစ်တယ်ဘာဘူးလို့ဆိုတာပါလေနော်ဒီနေရာမှာဘာပြောလဲစာတန်ကဘာဘူးလို့ဘယင်ဖြစ်ကြောင်းနော်ဘာဘူးလို့ဘယင်အနေနဲ့တင်စားတယ်ဟေရှီယအခန်းကြီး14အငယ်1နဲ့7နှစ်ကြားထဲမှာကျွန်တော်တို့တွေ့ရတယ်စာတန်ဟာဘာဘူးလို့ရဲ့ရှင်ဘရင်ဖြစ်တယ်လို့တင်စားတယ်ကမ္ဘာဦးကျခန်းကြီး30အငယ်8ကိုနော်ဘာဘူးလို့ရဲတိုက်ညိုစင်တိဆောက်ပြီးကြတဲ့ကနင်ဘရတ်ခက်ပေါ့နော်အဲ့ဒီခက်ကြတဲ့ကစာတန်ဟာဘာဘူးလုံကိုအသုံးချခဲ့တယ်ပေါ့နော်ဘယ်လိုအသုံးချလဲနော်ခက်ဆက်နော်ဘာဘူးလုံဆိုတာကမကောင်းမှုဒုစရိုက်ညုတ်နော်ဘာဘူးလုံပါရှာနော်စာတဖြစ်ပေါ့နော်ဘာပြီးရင်မကောင်းမှုဒုစရိုက်နိုင်ငံမကောင်းမှုဒုစရိုက်လုပ်တဲ့မင်းတွေဘယင်တွေပြီးရင်မာယွန်းနဲ့ကိုးကွယ်ခြင်းရုပ်တုကိုးကွယ်ခြင်းတွေကိုစားပြုတာဖြစ်တယ်ဘာဘူးလုံဆိုတာကစာတန်ခက်ဆက်အသုံးချခဲ့တယ်ပေါ့နော်မြို့အနေနဲ့သုံးချတယ်နိုင်ငံအနေနဲ့သုံးချတယ်ဘယင်တွေအနေနဲ့သုံးချတယ်တကားတလေဒါရုပ်တုကိုးကွယ်ခြင်းဘာသာရေးမာယွန်းနဲ့ဘာသာရေးအနေနဲ့စာတန်ကဒါဘာဘူးလုံကိုအသုံးပြုခဲ့တာကိုကျွန်တော်တို့တွေ့ရတယ်တမန်တော်ရှင်ယောဟန်ဒီပြတဲ့ကျမ်းကိုရေးသားတဲ့ခက်မှာတော့ယောမကတော့ဘာဘူးလုံအနေနဲ့နော်စာတန်အသုံးချနေတာဖြစ်တယ်နိုင်ငံရေးမှာရောစီးပွားရေးမှာရောဘာသာရေးမှာရောပေါ့နော်ဆိုတော့ဒီနေရာမှာဘာဘူးလုံပြူလဲပြီဆိုတာကတော့ antichrist ရဲ့နော်တကဘာလုံးဆိုင်ရာဘာသာရေး antichrist ရဲ့ကပ္ပဘာသာပေါ့နော်ဘာသာရေးလည်းဖြစ်တယ်လို့နိုင်ငံရေးစီးပွားရေးမြုပ်ကြီးလည်းဖြစ်ပါတယ်နော်ဘာကြောင့်လဲသူကမိမိမတရားသောမိထုံကြီးအစိတ်တောက်တည်ဟူသောဇတိကိုလူမျိုးတို့အားတိုက်နေပြီးတော့တဲ့လူသားအားလုံးကိုအစိတ်သင့်ရှိစေတဲ့မာယွန်းစေတဲ့ဖောက်ပြန်စေတဲ့နော်စာတန်ရဲ့အတုံးတော်ခံအဲ့ဒီဘာသာရေးသို့မဟုတ်အဲ့ဒီစီးပွားရေးမြို့တော်ကြီးနိုင်ငံရေးမြို့တော်ကြီးပြူလဲပြီလို့ prophet ပြူတာကြီးညာတာအဲ့ဒါဘယ်မှာပြည့်စုံလဲဗျာဒိတ်ချခန်းကြီး7ခုမှာဘာသာရေးဘာဘူးလို့ခန်းကြီး18မှာစီးပွားရေးဘာဘူးလို့နှစ်ခုစလုံးပြူလဲတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါကြိုတင်ပြီးတော့မှ prophet ပြုကြီးညာခြင်းဖြစ်ပါတယ်။ကဲဒုတိယကောင်းကင်တမန်ကကြီးညာပြီးနောက်တတိယကောင်းကင်တမန်လာတယ်။သူကဘာပြောလဲ။တာရဲ့တစိတ်လက်ခံတော်သူများကိုတရိပ်ပေးတယ်။လောကီသားတွေကိုအဲ့ဒီ antichrist ရဲ့တစိတ်လက်ရပြမှာတကောင်နဖူးမှာတကောင်လက်ခံတဲ့သူတွေသူတို့ဘာခံရမယ်ဆိုတာတတိ warning ပေးတာကိုကျွန်တော်တို့တွေ့ရတယ်။ကျွန်တော်တို့ဆက်ဖတ်မယ်ဆိုရင်အငယ်9မှာထိုမှတပါကောင်းကင်တမန်တတိယကောင်းကင်တမန်ကအကျဉ်သူသည်တားရဲတဲ့သူဤရုပ်တုကိုကိုးကွယ်၍သူဤတစိမ့်လက်မှတ်ကိုနဖိုး၌ခံနေဖြစ်စေလက်တိုက်ခံနေဖြစ်စေထိုသူသည်ဖျားသခင်ဤဒေါသဖလား၌လောင်းသောအမျက်တော်စပြည့်ရည်စစ်ကိုတောက်ရလိမ့်မည်တန်ရှင်သောကောင်းကင်တမန်တို့ရှိသိုးတငယ်ရှိတွင်ကတ်နှင့်ရောသောမြေထဲမှာပြင်းစွာသောညင်းဆဲခြင်းကိုခံရလိမ့်မည်တဲ့ထိုညင်းဆဲခြင်းဤမိခိုးသည်ကဘာအဆက်ဆက်တက်လျက်ရှိတာရဲနှင့်သူဤရုပ်တုကိုကိုးကွယ်၍သူဤနာမတစိတ်လက်မှတ်ကိုခံတော်သူတို့သည်နိညတ်မပြတ်တက်တာမရကြဟုလိုက်၍ကြီးသောအတန်နဲ့ပြောဆို၏တဲ့နော်တတိယကောင်းကင်တမန်ကလည်းမြင်နိုင်ကြားနိုင်လောက်အောင်လူသားအလုံးကိုတရိပ်ပေးတယ်နော်တာရဲတစိတ်လက်ခံတော်သူတွေဟာတဲ့အချင်းသူတွေနော်ကိုးကွယ်တဲ့တာရဲကိုတစိတ်ကိုနဖိုးလက်မလက်ခံနေဆိုရင်ဘုရားသခင်ရဲ့ဒေါသဖလားမှာနော်လောင်းတဲ့အမျက်တော်စပြည့်ကြီးကိုတောက်ရစပြည့်မှာတော့မှစပြည့်ကြီးစစ်ရီမရောဘူးဘာကြောင့်လုံးဝတက်တာခြင်းမရှိတဲ့ဆင်းရဲဒုက္ခကိုခံရမယ်တဲ့ခံရအဲ့ဒီလူတွေကကောင်းကင်တမန်ရဲ့ရှိမှတိုးတငယ်ရဲ့ရှိမှထင်ထင်ရှားရှားကတ်နဲ့ရောတော်မြေထဲမှာပြင်းစွာညှင်းဆဲခြင်းခံရမယ်တဲ့အဲ့ဒီမြေခိုးတွေကနော်ကဘာအဆက်ဆက်ခက်ကာလတစ်ခက်မှတစ်ခက်တော့ H to H မြေခိုးတက်ပြတော့မှနော်မိမငင်းရဘူးဆိုတဲ့သဘောဖြစ်တယ်နိညမပြတ်တက်တာရမရထာဝရညှင်းဆဲခြင်းခံရမယ်ဆိုတော့ငရဲမီအိုင်ထဲမှာပေါ့နော်ငရဲမီအိုင်ထဲမှာဟုတ်ပြီအငယ်7-73ကျွန်တော်တို့ဆက်ဖတ်မယ်ဆိုရင်ဘုရားသခင်
一毕业多肉古了高，也属于用基金古了高，少小多但先多肉的，一样内得看下张是一的，得看下张是一。พยาธิเขียนปีนี้กุลกาวเยซูอียงจิจิลกาวสาวชอบดอตุมยาแต่เช่นตุมยาเตะขันยาอาเปเร่บ้าเจ้าเนี่ยดีมัตยาดอตุรีไม่ยงจิตุรีตาเย่เนี่ยยุตุกูกวยเรตุรีฮะทาวระแต่เงี้ยเสียจริงขันยามาบุลุที่สาชิเนี่ยเคเนี่ยเนาะแต่พยาธิเขียนปีนี้เยซูกูยงจิดอตุรีฮะตีขันบุบเฉดสุกรมาอาเปรากูจะรู้ตุยาเนี่ยอันเงี้ยสตูมาตะพานุก้าวเก่งอัตังกาเรยากุมาสาวตะเข็มพยาในตีรอตุรุดีเมงลาชิจาอีหุเยทาลอหุเปียวสุริกุงาจาอีวิญญาณก็เล่ทุรุมันเบะทุตุรุดีเป็นปันชิงเงี้ยมีเจ้าชีวิตตุรุกีอเจนุดีเล่ตุรุเนดูไลจาอีหุไม่นอมูอีจีโดอัตังก้าวเก่งอันนี้ลาเรเนาะตะเข็มพยาในตีดอตุรีเมงลาရှိတယ်เนาะตอนนี้อาเป็นเมงลาရှိတော့ตีခြင်းဗျာဒိတ်ကျမ်းထဲမှာเมงลาခုနှစ်ပါးရှိတယ်เนาะเมงลาခုနှစ်ပါးထဲမှာဒုတိယเมงลาကဒီနေရာမှာတွေ့ရตะเข็มพยาในตีတဲ့လူတွေဟာเมงลาရှိတယ်တဲ့เมงลาရှိတော့ตีခြင်းตาเย่ကိုကိုးကွယ်ပြီးတော့မှအသက်ရှင်ခြင်းတဲ့เยซูกูရွေးချယ်လို့တားရဲကိုငင်းပယ်လို့အသက်ခံရတဲ့သူဟာပိုပြီးမင်္ဂလာရှိတယ်တဲ့အဲ့ဒါကြောင့်တချို့သောသူတွေဟာဒီအရာကိုနော်ရွေးချယ်တာကြောင့်အသေးသက်ခြင်းကိုမကြောက်ပဲနော်သူတို့ကရွေးချယ်မှာဖြစ်တယ်ဆိုတော့ဒုတိယမင်္ဂလာဖြစ်တယ်ဗျာဒိတ်ကျမ်းတွေကမင်္ဂလာရှိသောတည်ခြင်းဖြစ်တယ်နော်သူတို့ကပင်ပန်းခြင်းငြိမ့်မယ်တဲ့ထာဝရနာယူသူတို့ရဲ့အချင်းလှုပ်ဆောင်ချက်တွေကနောက်ကနေလိုက်လာမယ်เนาะนี่ထောင်မှာသူတို့ဟာစူးစမ်းရတဲ့အခွင့်เนาะခရစ်တော်နဲ့သူခံစားရမယ်ဆိုတော့ဘေးဒဏ်ကြီးကာလမှာအသက်ခံရသောသူများပဲဖြစ်ဖြစ်တော်ထဲမှာပုံနေတဲ့သူများခက်เนาะအသက်ရှင်သောသူများညင်ပန်းနေစကြီးခံသောသူများအတွက်အားပေးစကားဖြစ်ပါရဲ့ဒါကတော့เนาะဟုတ်ပြီကျွန်တော်တို့ဒီခေါင်းစဉ်ငယ်တစ်ခုပြေးသွားပါပြီအခုတခုကြံပါသေးတယ်ရိတ်သိမ်းခြင်းနဲ့စပြစ်တီးနေရာတစားကြီးပေါ့နော်အငယ်ခန်းငယ်14ကနေ20တိဖြစ်ပါတယ်အခန်းငယ်14ကနေ20တိဖြစ်ပါတယ်ဆိုတော့တဖန်ငါကြည့်ရင်ဖြူသောမိုးတိမ်ရှိလူသားတော်နဲ့တူသောသူသည်ခေါင်းတော်ပေါ်၌ရွှေတရဖူကိုဆောင်းလက်ထက်သောတစင်ကိုကင်လက်မိုးတိမ်ပေါ်မှာထိုင်တော်မူ၏မိုးတိမ်တမန်ကျမ်းစာထဲမှာချိန်တွေ့ရတယ်ဂျူးလူမျိုးများမိုးတိမ်နဲ့နေ့မှာလမ်းပြတယ်နော်ဖခင်ရဲ့ဘုန်းတော်ဟာမိုးတိမ်ကဲတော့ဗိမာန်တော်ကိုဖြည့်တယ်ဟေရှာထဲမှာဆိုရင်ဣသရေလလူတွေရဲ့အပြစ်ကိုတိမ်တိုက်ကဲ့သို့ပေါ့နော်ဖခင်ကဖယ်ရှားမယ်စသဖြင့်လူသားဟာမိုးတိမ်စီးလျက်ကြွလာတယ်မိုးတိမ်တဲကနေခမေးတော်ကစကားပြောတယ်ယေရှုမိုးတိမ်နဲ့ဒုတိယအကြိမ်ကြွလာမယ်မိုးတိမ်စီးလျက်မိုးတိမ်အားဖြင့်ယေရှုဟာတန်လွင်တောင်ပေါ်ကနေကောင်းကင်ကိုခြေဆောင်ခြင်းခံရတယ်စသဖြင့်ကဲစစ်တမိုင်းကျမ်းစာထဲမှာမိုးတိမ်အကြောင်းကျွန်တော်တို့ဘုရားသခင်အသုံးပြုတဲ့အကြောင်းတွေ့ရတယ်ဒီနေရာမှာလူသားဆိုတာကတော့ယေရှုခရစ်မရှိယကိုဆိုလိုခြင်းဖြစ်ပါတယ်ဓမ္မတိမှာလူသားဆိုတာ80ကြိမ်တော်မှတွေ့ရတယ်ဓမ္မဟောင်းမှာတော့ပထမဆုံးကြိမ်ဒိုင်လကခန်းကြီးခွန်ငယ်73မှာလူသားကိုဖော်ပြထားတာဖြစ်ပါတယ်ရွှေတရပူဆောင်းတယ်ထက်သောတစင်ကိုကင်တယ်ဆိုတာမရှိယကိုပြောခြင်းဖြစ်တယ်ဒုတိယကြွလာခြင်းကိုယူပါယုံကျူတဲ့မြင်တာဖြစ်ပါတယ်မာသဲ25ငယ်30မှာမိုးတိမ်ဆေးလက်လူသားဟာကြွလာမယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဟုတ်ပြီအငယ်15ကောင်းကင်တမန်တစ်ပါးသည်ဗိမာန်တော်ထဲကထွက်၍ကိုရောဤတစင်ကိုလွှတ်၍စပါးကိုရိတ်တော်မူပါရိတ်သောအချိန်ရောက်ပါပြီမြေကြီး၌စပါးရိတ်เสียစပါးမဲ့ပါပြီဟုမိုးတိမ်ပေါ်မှာထိုင်တော်သူကိုကြီးသောအတန်နဲ့ဟ
hilly. How get a baga big man one to lare? Eddie moting for my time or do, no? The single kind of do, ye should crib Messiah, but she don't hit the look your kama. A main beer, kind of mobile, no? The Tuga Vales rock, the a chain tammy, no? That the Asian no so, the Sabari who jeba, so Roma, the Chido Atane, no? Chido Tane shouting up Chimari. No, the king issues him at the Congress Banga, Chido Tane shouting up today, a main beer mobile, no? The single Louis, Jado Muba, Ye Chen Yao Bi, Mijile Sabari, married. No, ye shoot it, no, that. Hobby, and silly singer. Such up. More than Boma Tino to the mimic the single Miji night, doing it, Miji, Sabagu, Jado eat. Ye shoot cricket Sabaji, the Miji Boma, Dabagu Pos on this, Yonji to Yatan, Shindu, Yana, so they see the Pip Pibare. So, Shima de Kanji Seto, and then the Sally. Don't say. And get don't say when you listen in ma. The king Yeshua, Sabah music, and Tom music, a chow, Poma, Pibare, no, the music long G2R, no chine, no, look Maria, no kind of so no, yet dancing maro, no, Sabah, and pumping, where Charlie, Sabah, and things in a pumping in general me shoot it. No, the yet thing to the account get the money, Chide, Subroma, no, the Shimja Hara will let you know to Yabare. So, ye shukrika now so young Jitumya, Bira Jikala Soma. No, Evulia wing up, be a soya we made. Oh, no, so young Jitumya could they see Chimchamare. So, hope you general Sepamesuin and a second. Count get the man body, count can bone, she do bait man or they got to you. Tonight lay tap all the same by any chain mark, may man or they are now count get a man the bar. No, Cholabare, no. Tap it the same cookine, Dagaro Bales rock. Count get the man is one, let tweet yet the memory today. No, the king is sugar yet they know to keep you make the same let tweet. Count get the money go see the day, Shimate Kanji, Naseli don't set him man. A young lady now count get the money at 2 Luri Susi me. No, son of chin. Do ne say que chame, Mate Kanji said don't say Kuma. Any yet they know to your count get the money chide. The cage yet they look jar count get money, look bare. You got tired Luri Susi bare. No, Hobby and a sushi. Me go suya do, count get about body. Jiplin they got trade. Tap do, the same bado to go. G swado, 3 George in the collet. They eat it all the same good. Ye G is a bit deep, but do. Ye no, a demon you, your su eat. Emma, me suratiasi engine, dance engine, who pose on rapid. Paleno they got 12 groma. Me go suya a chare, count get the maga, kunaga, the same kind of count get the manzi go to ga, the Giro Atane Piovare. The me go suya no. Count get the man, Suraka. Biarecha Kanji shing ama. Yiplin shima, a sikane. But Shinduri su down nango, Shulin mane kind viroma yiplima. No, Buzore, count get the man, Chipum Yabare. No, the Chua Eddie. Biarecha Kanji shing ama, the king is shulo and neptian shibare. The Yiplin, me shuya yiplin ama, a sikano to have count get the man, Shibare. Any lugar, Kunaka the same kind of count get the man sima, Bajole. They each do the same good, look at me, G, it's a bit deep pudu, Jabaro, a team maybe. Did the Kajida Garo Yonji to remove my Yonji to Riku, Jayame, subject deep put Bombini, without Jabaro, Sugroma, a main Pigavare, you must subject in a kind of Harabu, General Triana. Sabamo Robin is subject deal of your ware. Against Sekuma, 2 count get the money, let me the same go me Gilo to you, me G subject Digu, Jake Dima, Payaraki, and yet or Diudo, Neya, Taza Gitedo, Charlie, it.
နော်အဲ့ဒီကောင်းကင်တစ်ပါးကမြေကြီးပေါ်မှာစပြစ်တီးမယုံကြည်သူတွေကိုရိတ်ပြီးတော့မှအဲ့ဒီစပြစ်တီးတွေကိုနှဲတဲ့တစားကြီးထဲမှာချပြီးတော့မှနော်နှဲတယ်နော်နင်းချီတယ်နော်အยีထွက်အောင်ညစ်တယ်ကြည်မွတ်အောင်နှဲပစ်လိုက်တယ်ဒါကတော့ဘုရားသခင်ရဲ့အမြင့်တော်တရားစီရင်ခြင်းကိုပူဇော်ပြုတာဖြစ်ပါတယ်စပြစ်တီးနေရာတစားကြီးတဲ့နော်ဆိုတော့တချို့ကတော့ဒါဂျူးလူမျိုးများဖြစ်မယ်တဲ့နော်ဂျူးလူမျိုးများကိုနောက်ဆုံးသောကာလမှာဘုရားသခင်ဘုရားကသူတို့မေရှိယကိုလက်ခံတဲ့အခါမှာဒီရန်သူတွေစစ်သားတွေကိုနော်အောင်နိုင်တဲ့တော်လာနိုင်တဲ့နော်ဘုရားသခင်ကသူတို့ကိုအခွင့်ပေးမယ်အင်အားကြီးလာမယ်ဆိုတဲ့သဘောဖြစ်ပါတယ်ဟုတ်ပြီဆိုတော့ဒီနေရာမှာဗာပြောလဲဆိုတော့မြုပ်ပြင်၌နေရာတစားကိုဖိနှင်း၍မြုပ်ပြင်၌နေတဲ့နေရာကအဲ့ဒီစပြစ်တင်းနေရာတစားကမြုပ်ပြင်၌ရှိတယ်မြုပ်ပြင်ဆိုတာဂျေရုဆလင်ဖြစ်ပါတယ်ဂျေရုဆလင်မြို့ထဲမှာမဟုတ်ဂျေရုဆလင်အပြင်ဘက်နော်တနေရာမှာနော်အဲ့ဒီစပြစ်တီးတွေမယုံကြည်သူတွေတနည်းအားဖြင့်နော်အာမီဂရန်စစ်ပွဲမှာတခင်ယေရှုဒုတိယအချိန်ကြွလာရမယ့်နေရာမကြွလာခင်လေအာမီဂဒိုစစ်ပွဲတနည်းအားဖြင့် Mountains of Megiddo town Megiddo ချိုင်ဝမ်ယေဟောရှဖတ်ချိုင်ဝမ်လို့လည်းခေါ်ပါတယ်အဲ့ဒီနေရာမှာဂျေရုဆလင်ရဲ့မြောက်ပိုင်းမှာရှိပါတယ်နော်အဲ့ဒီနေရာကြီးမှာနော်ရန်သူတွေကပ္ပနိုင်ငံအသီးသီးရဲ့စစ်သားတွေအားလုံးဂျေရုဆလင်ကိုတိုက်ခိုက်ဖို့စုယုံလာကြမှာဖြစ်တယ်အဲ့ဒီချိုင်ဝမ်ကြီးထဲမှာယေဟောရှဖတ်ချိုင်ဝမ်မဂီဒူတောင်တန်းရဲ့မြောက်ဝဲရန်ထားတဲ့ချိုင်ဝမ်နော်အာမီဂဒွန်စစ်ပွဲပြင်ဆင်နေတဲ့ချိန်မှာစပြစ်တင်းနေတဲ့ကဲ့သို့နော်မရှေယဒုတိယချိန်ကြွလာပြီးတော့မှသူတို့ဟာတရားစီရင်ခြင်းခံရမှာဖြစ်တယ်မြို့ပြင်မှာပါနော်မြို့ပြင်၌နေရာတစားကိုဖြစ်နေ၍အသွေးတွေ16ယူဇနာခရီးတစ်လျှောက်လုံး၌မြင်းစစ်ကျိုးကိုမြင်အောင်မီရီတိုင်အောင်နေရာတစားတွေကထွက်လေ၏တဲ့ဗောနော်အဲ့မှာအာမီဂရိုစစ်ပွဲမှာကမ္ဘာနိုင်ငံတည်တည်ရဲ့စစ်သားတွေဟာစပြစ်တင်းနေတဲ့ကဲတော့အည်ထွက်လာအောင်နေတဲ့ကဲတော့ဒါအမုံကျိတ်ခြင်းခံရမှာဖြစ်တယ်ယေရှုခရစ်မရှာယရဲ့နော်နှုတ်တော်ထွက်နှုတ်ကပတ်တော်အားဖြင့်ဒါအားဖြင့်နော်ဘယ်လောက်လဲစစ်သားတွေရဲ့သွေးကနော်အဲ့ဒီစစ်ပွဲမှာနော်သွန်းတဲ့သွေးက16ယူဇနာတလျှောက်လုံးနဲ့အရှိကဘယ်လောက်လဲဆိုတော့1600ဖာလုံးမိုင်နေနဲ့ဆိုရင်180မိုင်180ကီလိုမီတာနဲ့ဆိုရင်ကီလိုမီတာ300နော်ဂျေရုဆလင်ကနေနော်အဲ့ဒီမြောက်ကနေတောင်ဘက်နော်မိုင်180ကီလိုမီတာ300ထိတိုင်အောင်သွေးကစီးဆင်းပြီးတော့မှဘယ်လောက်ထိသွေးမြင့်မလဲဆိုတော့မြင်းစစ်ကျူးမီမယ်တဲ့နော်မြင်းစစ်ကျူးမီလောက်အောင်သွေးကနော်မြင့်တက်ပြီးတော့မှသွေးကမိုင်180ထိနော်အမြင့်နော်အမြင့်ဘယ်လောက်ရှိမလဲနော်ကျွန်တော်တို့4 ပေ 5 ပေလောက်ကျွန်တော်တို့ခန့်မှန်းလို့ရတယ်အမြင့်4 ပေ 5 ပေသွေးကအဲ့လောက်ထိတက်တယ်အရှိကမိုင်ပေါင်း180ထိနော်သွေးကဆေးမှာဖြစ်တယ်နော်ဒါနောက်ဆုံးသောကာလဖြစ်တယ်နောက်ဆုံးသောကာလအာမီဂဒွန်စစ်ပွဲမှာနော်ဒီကမ္ဘာနိုင်ငံအတီးတီးရဲ့စစ်တပ်များရဲ့ကြဆင်းခြင်းဘုရားသခင်ရဲ့တရားစီရင်ခြင်းတို့ရင်ဆိုင်မှာဖြစ်တယ်အဲ့ဒီအကြောင်းကိုကြိုပြီးတော့မှဒီအခန်းဆက်လေးမှာကြိုပြီးတော့မှဖွင့်ပြတာဖြစ်ပါတယ်လို့အဲ့ဒါကြောင့်เนาะဒီအခန်းကြီးဆက်လေးကိုလေ့လာခြင်းအားဖြင့်เนาะဘုရားသခင်ရဲ့နောက်ဆုံးအခွင့်အရေးဗေဒန်ကြီးကာလမှာလူသားတွေပေါ်မှာเนาะဘုရားသခင်ဒါပြတ်တာလာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါကြောင့်ဒီနေ့ဒီ online မှာဒီဗျာဒိတ်ကျမ်းကိုလေ့လာတော်သူများခံယူတော်သူများအနေနဲ့ဒီကာလဟာကျွန်တော်တို့လွတ်လွတ်လပ်လပ်နဲ့အင်မတန်ကြီးမားလာတဲ့ဘုရားသခင်ရဲ့ကျေးဇူးတော်
နော်အဲဝံလီတရားလက်ခံလို့ရတဲ့ကာလဝေငှလို့ရတဲ့ကာလတသိခံလို့ရတဲ့ကာလဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်အနေနဲ့တတိပီးရင်နဲ့ဒါနှုတ်ကပတ်တော်အားဖြင့်ဒါခွန်အားပေးခြင်းပါတယ်ရောက်ချင်းစီတိုင်းဖျားရှင်ကောင်းချီးပေးပါစေ